ိတ်သမ ्या ခင်ဗျာကျွန်တော်ရဲ့ grand fan listener ဦးကိုစင်ရှိတို့ဖိတ်ခေါ်လိုက်ရအောင်ပါခင်ဗျာလက်ခုပ်သမ ्या နဲ့ဖိတ်ခေါ်ပေးပါလားခင်ဗျာပြည်သူများခင်ဗျာဒီညရဲ့ဝင်နာရွေးချယ်မှုမှာဒန်လူကြီးမင်းတွေကတဦးကို15ရာခိုင်နှုန်းစီနဲ့15မှတ်စုစုပေါင်း60ရာခိုင်နှုန်းမဲအမှတ်ပေးခဲ့တာဖြစ်ပါတယ်ပြည်သူတွေကတော့မြန်မာနိုင်ငံတဝန်းလုံးကအားပေးနေကြတဲ့သူတွေက SMS voting ပေးခဲ့ကြပြီးတော့40ရာခိုင်နှုန်းရယူခဲ့တာဖြစ်ပါတယ်ခင်ဗျာအတန်တွေကတော့အကျယ်ကြီးဆိုတော့ဒီအတန်တွေနဲ့ဆိုရင်တော့မှန်းလို့ရမှာမဟုတ်ပါဘူး။ဒါကြောင့်မို့ကျွန်တော်ကဒန်လူကြီးမင်းတွေပြည်သက်တွေပေးခဲ့တဲ့မေးရလက်တွေကိုအရင်ဦးဆုံးဝင်နေဘူးလဲဆိုတာမကြေညာခင်ပါ။ကိန်းကနက်အနေနဲ့ကြေညာပေးပါရစေခင်ဗျာ။ဒန်လူကြီးမင်း၄ဦးလုံးကတဦးစီတိသက်အနေနဲ့မေးအမှတ်ပေးခဲ့တဲ့နေရာမှာပြန်မဝင်တဦးကို32မှတ်ပေးထားခဲ့ပြီးတော့နောက်ထပ်ပြောင်းမဝင်တူကို28မှတ်ပေးခဲ့တာဖြစ်ပါတယ်။ရင်ခုန်စရာပါပဲ။သူတို့ရဲ့60ရာခိုင်နှုန်းမဲပေးခွင့်အမှတ်ပေးခွင့်ကိုဆရာတွေကမတိမ်မရင်မဲပေးခဲ့တာဖြစ်ပါတယ်။ဒီနောက်မှာတော့ကျွန်တော်တို့ရဲ့ရာသပ်ပံစီစဉ်တောက်လျှောက်မှာပရိသတ်တွေရောကျွန်တော်တို့ရဲ့အားကိုးခဲ့ရတဲ့ပရိသတ်တွေရဲ့ဗုဒ္ဓမတ်ထွက်ရှိလာပါတယ်။မြန်မာနိုင်ငံတဝန်းကတီဗီဖန်သားမြို့မှာကြီးစုနေကြတဲ့ပြည်သက်တွေကိုစစောအားကျွန်တော်တွေ့လိုက်တဲ့ဒီပွဲကင်းတဲ့ရနေ SMS တွေပြည်ပုနေကြတဲ့ပြည်သက်တွေရဲ့မဲရလက်စုစုပေါင်းရ40ရာခိုင်နှုန်းရှာလိုက်တဲ့အခါမှာပြိုင်ပွဲဝင်တဦးက 24.25 ရရှိပြီးတော့နောက်ထပ်ပြိုင်ပွဲဝင်တဦးက 15.95 ရာခိုင်နှုန်းရရှိကြပါတယ်ဒီတော့စုစုပေါင်းအမှတ်တွေကိုရှာလိုက်မယ်ဆိုရင်ပြိုင်ပွဲဝင်တဦးက 56.25 ရာခိုင်နှုန်းရှိပြီးတော့နောက်ထပ်ပြိုင်ပွဲဝင်တဦးကတော့ 43.05 ရာခိုင်နှုန်းဖြစ်တာမို့ကျွန်တော်ရဲ့ winner တဦးကတော့ဒီညအတွက်ပေါ်ထွက်လာခဲ့ပြီဖြစ်ပါတယ်ပြည်သူများခင်ဗျာကျွန်တော်ရဲ့ပြိုင်ပွဲဝင်ညီမလေးတွေအားပေးခဲ့တဲ့နေရာမှာတဦးကတော့ winner ဖြစ်မှာဖြစ်ပေမဲ့ပွဲတောက်လျှောက်မှာဆရာတွေအကြံပေးခဲ့သလိုဆုံးမခဲ့သလိုသူတို့ညွှန်ကြားခဲ့သလိုမျိုးပါပဲဒီနေ့မှာအားလုံးဝင်တာပါဒီညပွဲပြီးသွားတဲ့အခါမှာပရိသတ်ရှင်တွေမှာအားလုံးရှိနေပြီးတော့သူတို့ဂီတခီးလန့်ကိုဆက်လက်လျှောက်လန့်ပြီးတော့ရာသပ်ပံဘန်းတိုင်းကိုသွားတဲ့အခါမှာလည်းပရိသတ်တွေကရှင်တွေမှာထည့်ထားပြီးတော့အားပေးကြမယ်လို့ယုံကြည်ပါတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်ကဝင်တာကိုကြေညာပေးပါမယ်ဒီနေ့မှာကျွန်တော်တို့ရဲ့ finalist တဦးကို winner first runner up အနေနဲ့ဆုချီးမြှင့်ပေးဖို့အတွက်ကျွန်တော်တို့ရဲ့ Forever Group Company Limited မှာ Managing Director Andy Dawkins လေးကိုရိုသေလေးစားစွာဖြင့်စင်မြင့်ပေါ်သို့ဖိတ်ခေါ်အပ်ပါရခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုကျွန်တော်ကဝင်နာကိုအရင်ဆုံးကြေညာပေးရဆိုလို့ရှိရင်စုလက်ဆောင်အရင်ဆုံးချင်းမြင်ပေးပါဖြစ်ပါတယ်ပြီးတော့အဲ့တော့ကျွန်တော်တို့က first runner up ကိုဆက်ပြီးတော့ကြေညာပေးပါမယ်ဒီချိန်မှာပြီးတော့အဲ့တော့ဝင်နာရဲ့တချင်းတီဆိုပြောင်းဝင်မှုနဲ့ပြည်သက်များကနားဆင်ရအောင်ပါဖြစ်ပါတယ်ခင်ဗျာအားလုံးအစင်းသမဲဆိုလို့ရှိရင်အိမ်မက်ဆွန်ရရာသပ်ပံ season 3ရဲ့ဝင်နာကိုကြေညာပေးရစေခင်ဗျာသိလှုပ်ရှားစရာပါဒီညမှာအိမ်မက်ဆွန်ရရသပံ season 3ရဲ့ winner စုကိုရရှိသွားတဲ့သူကတော့
ဒီမလေးလူကအိမ်မက်ဆွမ်းအရသပန်စီဇန်3ရဲ့ဝင်တာဖြစ်စုချင်းမြင့်ချင်းခံရှိတာဖြစ်ပါတယ်လက်ခုပ်တော်များနဲ့ချီးမြှင့်ပေးပါခင်ဗျာလူလူတို့နောက်တစ်ခါလက်ခုပ်တမ်းပြနဲ့ချီးမြှင့်ပေးပါခင်ဗျာဒီလိုလူတွေချီးမြှင့်ပါခင်ဗျာဒီမှာလူလူကတော့ပတ်တရားရှိပါတော့ကျွန်တော်တို့အိမ်မက်ဆွာရသပန်စီဇန်3ရဲ့ first runner ဖြစ်တဲ့ညီမလေးလက်ဖိုင်အတွက်ကိုလည်းလက်ခုပ်ဩဘာတမ်းပြနဲ့ချီးမြှင့်ပေးပါခင်ဗျာလပိုင်စုလက်ခံရှေ့သို့ကြွားပေးပါလပိုင်ရချတဲ့ဆိုရင်လက်ခုပ်တမ်းများနဲ့အခြေအကြီးမြင်ပေးပါခင်ဗျာကျေးဇူးတင်တယ်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ဝင်နာရီတက်ကိုအမတ်တရစူးစိမ့်နေမန်တီချင်းပြည်ပဲအန်တီဒေါက်ကလေးကိုလည်းကျေးဇူးတင်တယ်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဝင်းနာညီမလေးလူလူရဲ့ရင်ထဲရစကားတလေးနဲ့အရင်ဆုံးပိတ်ဆက်ပေးပါရစေခင်ဗျာရှေးဦးစောပေါ်တော့လူလူဒီလိုအတန်လေးဖန်ဆင်းပေးတဲ့ဘုရားသခင်ကိုအရင်ပဲကျေးဇူးတင်ပါတယ်လို့ပြီးတော့ဒီအစီအစဉ်ကိုခင်မြောက်အောင်ဖန်တီးပေးတဲ့အိမ်မက်ဆောင်ရာမိသားစုဝင်အားလုံးကိုအရင်ပဲကျေးဇူးတင်ပါတယ်ပြီးရင်လူလူအင်ဂျီချုပ်ပေးတဲ့ဒီဇိုင်နာအားလုံးလည်းအရင်ကျေးဇူးတင်ပါတယ်လို့တိကပ်ပြီးတဲ့အကိုတို့လည်းအရင်ကျေးဇူးတင်ပါတယ်ဟာမိုနီလိုက်ပြီးတဲ့အကိုမတွေလည်းကျေးဇူးရမ်းတင်ပါတယ်လို့အခုလို့လိုင်ယွန်အားပြီးတဲ့ပရိသတ်အားလုံးရေ TV ဖန်သားမြေမှာအားပြီးပရိသတ်အားလုံးကိုကျေးဇူးရမ်းတင်ပါတယ်လို့ဟုတ်သမီးလာရောက်ပြီးတော့ပြိုင်နေတဲ့အချိန်မှာပေါ့နော်ဟိုလက်ခံပြီးတဲ့အန်တီမြူလည်းအရင်ကျေးဇူးတင်ပါတယ်လို့ဟုတ်သမီးကိုမွေးထုတ်ပေးတဲ့အဖေမျိုးလည်းအရင်ကျေးဇူးတင်ပါတယ်အခုလိုမျိုးပတိယကနေတကူးတကလာအားပေးတဲ့ UH Music Band ကဆရာဆရာမနဲ့ဟိုတငယ်ချင်းတွေအားလုံးကိုလည်းကျေးဇူးရမ်းတင်ပါတယ်လို့ကျေးဇူးတင်ထိုက်သူအားလုံးကိုကျေးဇူးတင်ပါတယ်ပြီးရင်အကဲဖြတ်ပြီးတဲ့ Just ကိုလည်းအရင်ကျေးဇူးတင်ပါတယ်လို့ကိုစွန်းညိုလည်းအရင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာအမျိုးတွေတော့အရင်ဆုံးကျေးဇူးတင်သွားတာပါလူလူရဲ့ Winter Song လေးနဲ့ပရိသတ်များကိုပြန်ပြီးတော့ဖြုတ်ပြရအောင်ပါခင်ဗျာ Sorry ပါကျွန်မလည်း